ရှိသောဖျားသခင်ကျေးဇူးတော်ချီးမွမ်းပါれအားလုံးမင်္ဂလာပါခင်ဗျဒီနေ့တော့လူသောအရာတစ်ခုဆိုတဲ့ကောင်းစဉ်လေးနဲ့ခွန်အားပေးမှာဖြစ်ပါတယ်ရှင်လုကခရစ်ဝင်ကျမ်းအခန်း10စာပိုက်51နဲ့52ကိုဖတ်ပါမယ်ယေရှုကမာသမာသသင်သည်များစွာသောအမှုတို့၌စိုးရိမ်၍နှောက်ယှက်ခြင်းကိုခံရ၏လူသောအရာတစ်ခုတည်းရှိမာရိမုကကောင်းသောအဖို့ကိုရွေးယူပြီထိုအဖို့ကိုအဘယ်သူမြတ်မနှုတ်မယူရဟုမိန့်တော်မူ၏ပြောတာတရားတယ်ဒီနေရာမှာမာသကိုယေရှုခရစ်တော်ကနော်ချီးကျူးတာတွေ့ရတယ်ဘယ်လိုချီးကျူးတယ်လဲဆိုလူသောအရာတစ်ခုတည်းရှိတယ်လို့ပြောတဲ့စကားဟာမာသကိုချီးကျူးတဲ့စကားဖြစ်ပါတယ်အတိတ်ပဲကတော့မင်းအရာရာပြည့်စုံတယ်ပေါ့နော်ကျန်တဲ့မင်းလို့ရတဲ့အားလုံးကကောင်းတယ်ပေါ့မာသကယေရှုကိုသူ့ရင်ခေါ်ဖိတ်ပြီးတော့မှအခန့်ကြွေးမွေးတာကိုချက်ပြုတ်နေတာကိုနော်အဲ့ဒါကောင်းတယ်တဲ့ကောင်းတယ်တဲ့ဒါပေမဲ့တစ်ခုတည်းလူတယ်တဲ့အဲ့လူတော်တစ်ခုဘသူကယူလဲဆိုတော့မာရိယာယူတယ်တဲ့အဲ့တော့မာရိကဘလူယူတယ်လဲတဲ့နှုတ်ကပတ်တော်ကိုနားထောင်တယ်ဒါလို့ယူတော်တွေ့ရတယ်အဲ့တော့ဒီနေရာမှာဒီနေရာမှာမေးခွန်းရှိတာကအဲ့ဒါဆိုရင်မာတာလဲနှုတ်ကပတ်တော်ကိုခံယူမယ်ဆိုရင်ဒီနေရာမှာဘသူကချက်ပြုတ်မလဲပေါ့မိစ္ဆာရှိပါတယ်အမှန်ကတော့ဒီနေရာမှာဒီဖြစ်စဉ်ကိုတခုတည်းကိုပြောချင်တာမဟုတ်ပါဘူးယေရှုထောက်ပြတာကအခုလက်ရှိလက်ငယ်အခြေအနေထက်စောတဲ့မာသရဲ့အသက်တာကိုပြောတာဖြစ်တယ်ဘာကိုထောက်ပြတယ်လဲဆိုတော့တင်းနေများစွာသောအမှုတို့၌စိုးရိမ်၍နှောက်ယှက်ခြင်းကိုခံရ၏ဆိုတော့ဒီနှုတ်ကပတ်တော်မခံယူခင်ကလေးကမာသရဲ့အသက်တာကကိုယ်တော်ပေါ်မှာစေရနာရှိညာတော်လဲဘုရားဝတ်နဲ့မှု့လော်ခြင်းရှိတော်လဲဘာလဲအားနည်းနေတယ်ဆိုရင်တော့နှုတ်ကပတ်တော်ခံယူခြင်းမှာအားနည်းနေတယ်လူသောအရာတစ်ခုတည်းရှိတယ်ဆိုတာအဲ့ဒါကိုပြောတာနှုတ်ကပတ်တော်အဲ့တော့ဒီစာလံကျမ်းအခန်း119စာပိုက်82ပါဘာတွေ့ရလဲဆိုတော့နှုတ်တော်အတွက်တရားတော်သည်ရှင်ငွေအထောင်တောင်းထက်မကကျွန်ုပ်နဲ့တာ၍ကောင်းပါ၏လို့ပြောတယ်တွေ့ရအဲ့တော့မာတရွေးယူတဲ့ကောင်းသောအဖို့ဆိုတာကဒီနေ့တာရကောင်းတယ်ဆိုတော့ရှင်ငွေအထောင်တောင်းတဲ့မကတာရကောင်းတာဒီနှုတ်ကပတ်တော်ဖြစ်ပါတယ်ဒါကြောင့်မာရိအစီမှာဒီနေ့နော်နှုတ်ကပတ်တော်အစောကြီးကတည်းကသူ့ရဲ့တသက်မှာနှုတ်ကပတ်တော်ရှိနေနေတယ်ပြောချင်တာဖြစ်ပါတယ်နော်ဒါကြောင့်ဒီနေ့လူသောအရာတစ်ခုဆိုတာဘာလဲလို့ပြောရင်နှုတ်ကပတ်တော်ဖြစ်ပါတယ်ဒီနေ့ဓမ္မမိတ်ဆွေတင့်တတ္တမှာเนาะအရာခသိန်းပြည့်စုံနေအောင်တော့နှုတ်ကပတ်တော်မရှိရင်တင့်တတ္တလူသောအရာတစ်ခုရှိနေတယ်လို့သခင်ပြပြောနေပါတယ်ယောရှုရဲ့တတ္တကိုကြည့်မယ်ဆိုရင်ယောရှုဟာတကယ်เนาะစစ်သူကြီးစွတ်တိုက်တက်ခါမှာเนาะအိမ်တမခွန်အားကြီးတဲ့စစ်သူကြီးတပါဖြစ်တယ်စစ်ပွဲတွေလည်းအောင်တဲ့စစ်သူကြီးတပါဖြစ်တယ်ပြီးရင်လည်းဣသရေလလူမျိုးတွေရဲ့ခေါင်းဆောင်ဖြစ်ဘုရားသခင်ရဲ့ဗိသိက်ချင်းခံရတဲ့သူလည်းဖြစ်ပါတယ်ယောရှုနာကတော့ယောရှုအယားယားမှာပြည့်စုံတဲ့သူဖြစ်တယ်အဲ့တော့ယောရှုကဒီယေရိကောမြို့ကိုတောတိုက်ဖို့ရှိပါတယ်တော်တိုက်ဖို့တော်လည်းသူ့မှာအရေးချင်းနေပြည့်စုံလို့ရှိတယ်။ဒါပေမဲ့ဘုရားသခင်ကယောရှုဘာပဲခိုင်းတယ်ဆိုတော့ကျမ်းစာနှုတ်ကပတ်တော်ကိုဖတ်ခိုင်းတယ်ဆိုတော့တွေ့ရပါတယ်။ဒါကြောင့်ယောရှုရဲ့တက်တာမှာအရာရာပြည့်စုံနေတာမှန်ပါတယ်။ဒါပေမဲ့နှုတ်ကပတ်တော်နော်လိုတယ်ပေါ့သူ့ဘဝမှာသူ့ဘဝမှာနော်ဘာပဲလိုလဲဆိုတော့နှုတ်ကပတ်တော်ဖြစ်တယ်။ဒါကြောင့်ဘုရားသခင်ကကျန်တာဘာမှမလုပ်ခိုင်းဘူးမတောင်းဆိုဘူး။ကျန်စာဖတ်ပါလို့ပဲပြောတာတွေ့ရတယ်။ဒါဆိုတော့မင်းအကျံထမြောက်မယ်အောင်မြင်မယ်လို့ပြောတာတွေ့ရတယ်။နောက်တစ်ယောက်ကြည့်မယ်ဆိုရင်တော့ကျွန်တော်တို့ရှော့လူပေါ့။ဣသရေလလူမျိုးတွေရဲ့ပရမောက်ဆုံးရှင်ဘုရင်ကြီးရှော့လူ။သူ့ရဲ့အကြောင်းကိုကျွန်တော်တို့ကြည့်တဲ့အခါမှာနော်ဒီဓမ္မရာဇဝင်ပရမတ်ဆောင်အခန်း9မှာ
ဘယ်လိုတွေ့ရလဲဆိုတော့သူကအမတမနော်ပြည့်စုံတဲ့သူတယောက်ဖြစ်တယ်ပေါ့ဓမ္မရာဇဝင်ပထမဆောင်အခန်းကို71နှစ်ဘင်ဂျမင်အမျိုးသားအာဖိဘေဂောရက်ဇေရောအာဘီလာမဆင့်သက်၍ကိရှအမည်ရှိသောဘင်ဂျမင်အမျိုးသားတယောက်ရှိသူသည်အလွန်ခွန်အားကြီးသောသူဖြစ်အလွန်ခွန်အားကြီးသောသူဆိုတာကတော့အဘိဘေကတော့စီပွားရေးမှာရောငယ်သားတွေမှာရောစီးစိမ်ဥစ္စာမှာရောအရာရာမှာပြည့်စုံတယ်လို့ပြောချင်တာဖြစ်တယ်เนาะအဲ့တော့သူ၌ရှောလို့အမည်ရှိသောသားတယောက်ရှိထိုသားသည်အစင်းလာ၍ထူဆန်းသောသူဖြစ်ဧသေလအမျိုးသားတို့တွင်ထိုသူထက်သာ၍အစင်းလာသောသူတယောက်မျှမရှိသူသည်အခြားသောသူထက်ပခုံးထက်မှာအရက်သာ၍မြင့်၏ရှောလို့ကပြောမှဆိုရင်တော့အရာရာပြည့်စုံတော့သူသူများထက်အရာရာပြည့်စုံတော့သူဖြစ်တယ်လို့ဆိုနိုင်တယ်သူရဲ့မိဘကလည်းနော်စီးပွားရေးသူနွားတရိစံငယ်သားစသဖြင့်ပေါ့ခွားကြည့်တော့သူဖြစ်တယ်ငွေစည်းစိမ်ရပညာရသူကရောင်ရလဲတဲ့အဲ့တရလူမျိုးထဲမှာကောင်းသလုံးပုံမြင့်နဲ့အစင်းလာတယ်အချောဆုံးလည်းဖြစ်တယ်အခန့်ဆုံးလည်းဖြစ်တယ်တဲ့ဒီလိုပြောတာတွေ့ရတယ်နော်ဆိုတော့သူကထူးဆန်းတော့သူလည်းဖြစ်တယ်ဟုတ်နော်အဲ့တော့ရှောလို့ကအဲ့လိုဖြစ်ရတဲ့အပြင်ဘာဖြစ်သေးတယ်လဲဆိုတော့သူကအောက်ပိုင်းကြည့်မယ်ဆိုရင်တော့ဘယင်အဖြစ်ရှာမွေလရဲ့ဘိတ်သိက်ချင်းခံရတဲ့သူလည်းဖြစ်တယ်ပြီးရင်လည်းရှင်ဘင်ဖြစ်လာတယ်ကြည့်ကြည့်ရှင်ဘင်မှာတောင်မှအေတရေလလူမျိုးတွေရဲ့ပရမအူဆုံးရှင်ဘင်ဖြစ်တယ်နော်ဆိုတော့ရှောလို့လောက်ပြည့်စုံတဲ့လူတယောက်မှမရှိဘူးလို့ပြောနိုင်ပါတယ်ပေါ့ဒါပေမဲ့ရှောလို့ကဘာဖြစ်လို့ကြာရှုံးသွားတယ်လဲလို့ပြောရင်သူ့မှာနှုတ်ကပတ်တော်မရှိလို့ဖြစ်တယ်သူ့မှာလူတော်အရာတစ်ခုကတော့နှုတ်ကပတ်တော်ဖြစ်တယ်ဆိုတာသူ့အသက်တော်ချင်းသိရပါတယ်ပေါ့ဒီဓမ္မရာဆိုရင်ပရမဆောင်အခန်း73မှာဆိုရင်သူကဘာလုပ်တယ်လဲဆိုတော့သူ့သဘောနဲ့သူရစ်ပူဇော်တယ်ဆိုတာတွေ့ရပါဒါကဖယားသခင်မလုတ်ခိုင်းတဲ့အရာကိုလုတ်ချင်းဖြစ်တယ်နှုတ်ပတ်တော်ကိုမဖြည့်ဆန်းတာမထီမဲ့မပြူတာဖြစ်တယ်နောက်အခန်း15ရောက်တဲ့ခါကျတော့နော်ဒီအာမလက်လူမျိုးအကတ်ကိုမဖြည့်စည်းပဲနဲ့အရှင်ထားတယ်အဲ့ဒီမှာလည်းအကောင်လုံးဖြည့်စည်းဖို့ဖယားသခင်ကအမင့်ရှိပေမဲ့မဖြည့်စည်းဘူးသူနွားတရိစံလှပရဲဆိုတဲ့စူဖြိုးတဲ့အကောင်တွေကိုခြံထားတယ်ဘယင်ကိုလည်းခြံထားတယ်ဒီမှာလဲအတိတ်ဘယ်ကခိုင်းတာနှုတ်ကပတ်တော်ကခိုင်းတာကြတော့မလုတ်ပြောင်းဘူးပရမနှုတ်ကပတ်တော်ကတားမြစ်တာကြတော့လုတ်တယ်နှုတ်ကပတ်တော်ကခိုင်းတာကြတော့မလုတ်ပြောင်းညင်းပယ်ပြန်တယ်ဆိုတော့တွေ့ရတယ်ဒါကြောင့်ရှောလူမင်းကြီးဟာနော်နန်းတော်မှာနေရတယ်အချောဆုံးအလှဆုံးလည်းဖြစ်တယ်အလွန်ထူးဆန်းတော်သူလည်းဖြစ်တယ်နော်အဲ့ကြည့်ရတူလည်းဖြစ်တယ်။ထိုင်မဲ့သူ့ဘဝမှာလူနေတာကတော့နှုတ်ကပတ်တော်ဖြစ်တယ်။သူ့မှာဒီနှုတ်ကပတ်တော်မရှိတော့ကြောင့်ကြာရှုံးရတယ်။ဆိုတော့တွေ့ရပါတယ်။ဒါကြောင့်ဓမ္မမိတ်ဆွေဒီနေ့တင့်စင်မှာနော်ဘုရားရဲ့အမြင်မှာတင်ဟာအလွန်ကောင်းသောသူနော်အရာရာပြည့်စုံသောသူလည်းဖြစ်နိုင်ပါတယ်။တမောလူတွေအမြင်မှာဘာမှမရှိတော့သူလဲဖြစ်နိုင်ပါတယ်လူတွေဘယ်လိုပဲမြင်မြင်တင်းရဲ့လက်ရှိအခြေအနေမှာဘုရားသခင်ကတင်းကိုမြင်တာကတော့ဘာလဲလို့ပြောရင်ဘာလို့တလဲပြောရင်တခုတည်းပဲလို့တယ်အဲ့ဒါကတော့နှုတ်ကပတ်တော်ဖြစ်ပါတယ်နှုတ်ကပတ်တော်ကိုရွေးယူတဲ့မာရိဟာအချင်းမွန်ခံရတယ်ဘသူမှလူယူလို့မရဘူးတဲ့မာရိရဲ့ဟမ်သူ့အဖို့ရွေးယူထားတဲ့ကောင်းသောအရာဘာလဲသူလူတော့အရာကိုသူယူရဖြစ်တယ်ဒါပေမဲ့နှုတ်ကပတ်တော်ကိုမယွေးယူတဲ့ရှောက်လို့မြင့်ကြီးကတော့ရှောက်လို့မြင့်ကြီးကတော့နော်ရှောက်ရှောက်ဟာရှာတယ်ဆိုတော့တွေ့ရပါတယ်ဒါကြောင့်ဓမ္မမိတ်ဆွေဒီနေ့ဒီနှုတ်ကပတ်တော်အပြင်အပေးချင်တာကတော့နော်နှုတ်ကပတ်တော်ကိုယူယူပါပေါ့တင့်မှလူတော့အရာတစ်ခုပဲရှိပါတယ်တခြားအများကြီးမရှိပါဘူးဘုရားသခင်အမြင်မှာအဲ့ဒါကတော့နှုတ်ကပတ်တော်နှုတ်ကပတ်တော်ရှင်တင်းမွား
အကြံထမြောက်ပြီးအောင်မြင်လိမ့်မယ်လို့ခွန်အားပေးနေနေကုန်ချုပ်ပါရယ်ဘုရားသခင်သည်သင်တို့အားလုံးကိုကောင်းချီးပေးပါစေတော့အာမင်